Bonjour, ကိုမဲမင်္ဂလာပါဒီနေ့ကတော့ကျွန်တော် unity base assembly ရဲ့ကိုင်းကိုဆက်ပြီးတော့သွားပါမယ်ဒီစာပေးမှာဦးဘယ်နေရာကနေမကောင်းဖြစ်နေတယ်လဲပေါ့ numéro 7 il fait quoi ဘသူကဘာကိုလုပ်တာလဲဆိုပြီးတော့ပြောထားတယ် écrivez malade ou médecin pour retrouver qui fait quoi ဘသူကဘာကိုလုပ်တာလဲဆိုတော့ပြရဖို့အတွက် malade ဒီမကောင်းတဲ့သူလား médecin ဆရာဝန်လားဆိုတာကိုကြည့်ပြီးပါတဲ့ဆိုတော့ဒီ action တွေပေါ့နော်အဲ့ဒီ action ကိုဘယ်သူကလုပ်တာလဲနေမကောင်းတဲ့သူကလုပ်တယ် patient ကလုပ်တယ်ဆိုရင် malade လို့ရေးမယ် doctor ကလုပ်တယ်ဆိုလို့ရှိရင်တော့ médecin လို့ရေးရပါမယ်c'est vraiment facile ဉာဏ်လွယ်ပါတယ် et après numéro 8 နံပါတ်8ပါ des notices à lire ဖတ်ရမယ့် notice လေး voici des extraits de notices de médicaments ဆိုတော့ဒီဆေးလေးတွေနဲ့ပတ်သက်တဲ့ notice တွေက extract ကောက်နှုတ်ချက်လေးတွေပေါ့နော် faites correspondre les situations et les notices ဒီ situation တွေနဲ့ notice နဲ့ကိုကျွန်တော်ပြန်ပြီးတော့ correspond လုပ်ပြရမယ် ça veut dire il faut associer ပြန်ပြီးတော့တွဲပြရမယ် il y a 4 notices et 4 situations ဆိုတော့ situation လေးခုနဲ့ notice ကလည်း၄ခုရှိရဲဒါလေးကိုသိချာလေးစဉ်းစားပြီးတော့တွဲလို့ရှိရင်ရပါပြီ et après အဲ့ဒါပြီးတော့ numéro 9 numéro 9ပါ vous avez besoin d'un certificat médical pour vous inscrire à votre club de sport မင်း sport club ပါမိကိုမင်းစီးရင်သွင်းဖို့အတွက် medical certificate လေးလိုနေပါတယ်တဲ့ retrouver l'offre du dialogue avec le médecin နဲ့ပြောတဲ့ဒီ dialogue လေးကိုအစင်းလိုက်တိုင်းပြန်ပြီးတော့ရေးပြရမယ် plusieurs réponses possibles အဖြစ်တော်များများဖြစ်နိုင်ပါတယ်ဆိုတဲ့အခါကျ arrangement ကအမျိုးမျိုးဖြစ်နိုင်တယ်နော်ဆိုတော့ ça dépend de vous ပြင်မဲ့သူရဲ့အပေါ်မှာမူတည်ပါတယ်ဆိုတော့ဒီချက်စီကိုဒါလေးပို့ပေးမယ်ဆိုလို့ရှိရင်တော့ဒီမှန်လေးတွေကိုပြန်ပြီးတော့စစ်ပေးပါမယ်ပြန်ပြီးတော့စီပေးရမှာပေါ့နော် et après numéro 10 နံပါတ်10ပါ on a tout ce qu'il faut လိုအပ်တာတွေအကုန်ရှိတယ် le pronom on ဆိုတဲ့ pronom လေး associer les questions et les réponses question နဲ့ response တွေကိုတွဲပေးပါတဲ့ဆိုတော့ဒီဘက်မှာ question 6ခုရှိရဲအဖြေကတော့4ခုပဲရှိရဲဆိုတော့အဖြေတွေကထပ်နေမှာပေါ့နော်ဆိုတော့မိကုံးကိုတေချာဖတ်မယ်ဘယ်လိုမျိုးပုံစံမျိုးနဲ့သုံးရမှာလဲဆိုတော့တေချာစဉ်းစားပြီးတော့တွဲပေးရမယ်ဆယ်ပြောထားတာလေးပဲမှတ်ထားပေး un des du de la de elle post of and 2 3 4 5 beaucoup de assez de အဲ့လိုမျိုး quantity တွေတက်ဆိုလို့ရှိရင်ဒီချေတို့ on ကိုသုံးတယ် quantity ဆိုလို့ရှိရင်အနောက်က quantity လေးပြန်ပြီးတော့ထည့်ပေးဟုတ်မယ်နော်ရပြီနော်ဒါဆိုလို့ရှိရင်တွဲတဲ့အချိန်မှာအဆင်ပြေမယ်လို့ထင်ပါတယ် et après à vous de choisir ဆိုတော့ your turn to choose ပေါ့နော်မင်းရွေးရမယ်အလှည့်ပေါ့ les pronoms y et on y လား on လား lisez les phrases sentence လေးတွေကိုဖတ်မယ် que remplace on et y ဒီက on နဲ့ y နဲ့ကဘာကိုအစားထိုးပြီးတော့သုံးထားတာလဲအဖြေလေးကိုချိန်ပြန်ပြီးတော့ရွေးပေးရမှာပေါ့နော်ခလေးပါပဲ numéro 11နံပါတ်7ပြီးသွားတော့နံပါတ်7ပါ jeu de mots ဆိုတော့စကားလုံးgame လေးပေါ့ le pronom on ဆိုတဲ့ pronom လေး que remplace on dans les phrases suivantes အောက်မှာပေးထားတဲ့ sentence တွေမှာ on ဆိုတာကဘာကိုနှောတာလဲဆိုတော့ allons retire au distributeur automatique bancaire လို့ပြောလို့ရှိရင်ဒီက on က de l'argent ကိုပြောတယ်ဒါဆိုရင်အောက်မှာ၄ချောင်းပေးထားတယ်အဲ့ဒီ၄ချောင်းအတွက်ဆိုရင်ဘယ်စကားလုံးတွေဖြစ်နေမလဲဆိုတာကိုပြန်ပြီးတော့တွေးပြရမယ် situation ရပြန်ပြီးတော့တွေးပြရမယ်ဒါက numéro A B ကကြတော့ခြေတို့က à vous de rédiger 5 phrases sur le même modèle que l'activité A pour les mots suivants ဒီအနောက်မှာပေးထားတဲ့စကားလုံးတွေအတွက် de la natation, du café, des billets d'avion, une voiture, un ordinateur ဆိုတော့ des billets d'avion ပေါ့နော် des billets d'avion, une voiture, un ordinateur ဒီစကားလုံး၅လုံးအတွက်ခြေတို့ကဒီလိုမျိုးတစ်ကနေ၄ထိလိုမျိုးပေါ့နော် sentence လေးပြန်ပြီးတော့ရေးပေးရမယ်ဒါပေမဲ့အဲ့လိုရေးတဲ့ချိန်မှာခြေတို့ဘာကိုထည့်သုံးရမလဲဆိုရင် on ဆိုတဲ့စကားလုံးမျိုးကို sentence တွေမှာထည့်ပြီးတော့သုံးပေးရမယ်နော်ဒါက B ပါ et après 3 ဖြစ်သွားတယ် numéro 13 les mots du bureau ဆို office မှာမတတ်မတာဖြစ်တဲ့အရာလေးတွေ busy နဲ့ text လေးကိုဖတ်မယ်ဆိုတော့ဒါလေးကိုသေချာလေးဖတ်ပါမယ်ဖတ်ပြီးတော့လို့ရှိရင် A က relevez les mots qui dessinent les parties du corps et classez-les dans le tableau ဒီ partie du corps ကိုပြတဲ့စကားလုံးကြီးကိုဆွဲထုတ်မယ်ပြီးတော့ရင်ဒီမှာလာပြီးတော့ကျွန်တော်ထည့်ပေးမယ် that ခေါင်းပိုင်းနဲ့ဆိုင်တာဆိုရင်ဒီမှာထည့်မယ် le corps body နဲ့ဆိုင်တာဆိုရင်ဒီမှာထည့်မယ် les membres ခေါ်တဲ့les mains တွေles jambes ပေါ့နော်ဟိုမှာဆိုလို့ရှိရင်
ခြေတွေလက်တွေနဲ့ဆိုင်တာဆိုရင်တော့ဒီဘက်မှာလာပြီးတော့ထည့်ပေးရပါမယ် et après B B ကကြတော့ écrivez le mot avec l'article qui convient dans les phrases pour indiquer des problèmes physiques သူပေးထားတဲ့ဒီပုံလေးတွေကိုကြည့်ပြီးတော့ကျွန်တော်ကအဲ့ဒီပုံလေးတွေကိုarticle လေးတွေနဲ့တွဲပြီးတော့ပြန်ပြီးတော့ဖြည့်ပေးရမယ်ပေါ့နော်ဆိုတော့ဒီခြားလေးပြန်ပြီးတော့စဉ်းစားမယ် avoir mal ဆိုတဲ့ expression နဲ့သုံးထားတာဆိုတဲ့ခါကျတော့ဒီခါပြန်စဉ်းစားပြီးတော့ကျွန်တော်ဖြည့်ပေးလို့ရှိရင်ရပါပြီ et après c'est Faites correspondre les conseils avec la partie du corps qui convient, pardon. ဆိုတော့သိပြောတဲ့ဒီ body parts လေးတွေနဲ့အကျဉ်းငယ်နဲ့ကိုပြန်ပြီးတော့တွဲပေးပါတဲ့ဆိုတော့ c'est facile c'est vraiment facile à faire ဆိုတော့လုပ်ဖို့အတွက်အရင်ကိုလွယ်ပါတယ်ဆိုတော့ဒီကောင်ကလည်းကျွန်တော်activities ကလွယ်တယ်il n'y a pas comme on dit beaucoup de difficultés à rencontrer တွေ့ရမယ့် difficulty တွေကလည်းအရင်မရှိဘူးဆိုတဲ့အခါကျတော့ဆက်က feedback ကိုအားလုံးပြန်ပြီးတော့ပို့လာတဲ့အချိန်ကတော့မှဒါ feedback တွေပြန်ပြီးတော့လုပ်ပေးပါမယ်ဒီနေ့သင်ခန်းစာ lecture ကတော့ဒီလောက်ပါပဲ Au revoir et à la prochaine